ရှင်မင်းနဲ့ဘာလောက်တာလဲ ရှင်မင်းသားမှာတငယ်မှာ ဘလို့တငယ်တယ် တငယ်ချင်းနေနဲ့ တငယ်ချင်းကျွန်တော်လက်ထက်မှာမဂျစ်ဂျပန်ရှိတယ်ဝါတာပန့်ပေါ့ဗျာပြောမယ်ဆိုရင်ကျွန်တော်အမြင့်ပေကိုဘယ်လောက်ထိဆွဲနိုင်လဲ3ခုပေးမယ်နော်40မီတာ49မီတာ50မီတာအဲ့3ခုတည်းတစ်ခုကျွေးမှန်မယ်ဆိုရင်9000ရမယ် 48 48ဆိုတော့အခုကျွန်တော်လက်ထက်မှာကင်ထားတာမဂျစ်ဝါတာပန့်ပေါ့သူကအမြင့်ပေဘယ်လောက်ထိဆွဲလို့ရလဲ48မီတာရှိမယ်49မီတာရှိမယ်50ရှိမယ် 48 မှန်ပါတယ်မှန်တယ်ဆိုတော့9000ရတယ်ကျွန်တော်လက်ထဲမှာကင်ထားတာမဂျစ်ဂျပန်ရှိရယ်အဲ့တော့အမြင့်ပေဘယ်လောက်ထိတင်လို့ရလဲပေါ့နံပါတ်1က48မီတာနံပါတ်2က49မီတာနံပါတ်3က50မီတာ50နော်တေချာဝိုင်းနော်တေချာဝါပြီအဖေကတော့မှားပါတယ်ဟိုဘောလုံးဝိုင်းပဲကြည်လားကမ္ဘာပလား ကြီးတယ် ဘယ်သိအောင်အားပေးလဲ တော့ဆယ်တော့ဂျပန် ကျွန်တော်လက်ထဲမှာကင်ထားတာမှမဂျစ်ကထုတ်တဲ့ဝါတာပန့်ပေါ့သူအမြင့်ပေဘယ်လောက်ထိဆွဲလို့ရလဲဖြည့်3ခုပေးရမယ်နော်နံပါတ်1က48မီတာနံပါတ်2က49မီတာနံပါတ်3က50မီတာဖြည့်တစ်ခုရွေးပေး 48 48တဲ့သိကြလားကိုကြီး 48 တစ်ခါပဲဖြည့်လို့ရမှာနော် ဟုတ် တစ်ခါပဲဖြည့်လို့ရမှာနော် ဟုတ် သိကြရနော် ဟုတ် မှန်ပါတယ်ကိုကျေးဇူးပါဟုတ် ကျေးဇူး